နဂမောက်တီအုံတို့ကြောက်ကြောတပန်းလင် US ဒေါ်လာ50ဖြစ်ပါတယ်ကျဲဥပူတင်တပန်းလင် US ဒေါ်လာ80ဖြစ်ပါတယ်ယခုမြင်ရသောခွက်များဖြင့်အော်ဒါမှာယူလိုပါကအနည်းဆုံး6ခွက်မှာယူရမှာဖြစ်ပြီးတစ်ခွက်လင် US ဒေါ်လာ8ဒေါ်လာဖြစ်ပါတယ်အန်ကယ်ဦးဆန်နီအန်နီမွေးတို့ရဲ့မင်္ဂလာနှစ်ပတ်လည်250ပြည့်အထိမ်းအမှတ်ကျင်းပပြုလုပ်မည့်အစားအစာအစီအစဉ်တွင်ကြွားရောက်လာမည့်ဧည့်သည်တော်များသုံးဆောင်ရန်အတွက်မုတ်အချိုဝဲများကိုအော်ဒါမှာယူထား၍ပြုလုပ်ထားခြင်းဖြစ်ပါသည်အန်ကယ်ဦးဆန်နီအန်နီမွေးတို့ရဲ့မင်္ဂလာနှစ်ပတ်လည်250ပြည့်မှစ၍နောက်နှစ်ပေါင်းများစွာတိုင်အောင်စိတ်ချမ်းသာခြင်းကိုယ်၏ကျန်းမာခြင်းနှင့်ဘဝလန်းခီးကိုဖျားရှင်အကာအကွယ်ဖြင့်ပျော်ရွှင်စွာဖြတ်သန်းနိုင်ပါစေလို့ကျွန်တော်ဆုတောင်းမေတ္တာပို့သပါသည်ယခုမြင်နေရသောမုတ်ချိုဝဲများကိုအော်ဒါမှာယူလိုပါကအိမ်မှာရှိနေသောကျွန်တော်အမျိုးသမီးအားဆက်သွယ်စုံစမ်းပြီးမုတ်အချိုဝဲများကိုအော်ဒါမှာယူနိုင်ပါသည်ကျွန်တော်အမျိုးသမီးရဲ့ဖုန်းနံပါတ်ကတော့ရှင်ကွမ်းကွီဂရုံးရဲ့အချစ်ဝါဝကေကေဂရုံးချစ်မချစ်တို့ဆက်သွယ်စုံစမ်းပြီးမုတ်အချိုဝဲများကိုအော်ဒါမှာယူနိုင်ပါသည်ကျွန်တော်ဖြတ်သန်းနေတဲ့ဘဝတွေ့ကြုံများကိုဝေမျှပေးနေတဲ့ထုံးမနိုင်ဖြစ်ပါတယ်အားဆန်